ဒါကြမ်းဟိုယင်နှစ်တည်တော့ကတော့တော်တော်စီတယ်ပေါ့နော်ဒါကြမ်းဆိုရင်ဟိုဘယ်မှလဲယင်ကုန်နေဘယ်ပဲတပန်းသက်သွားမလဲဘယ်မှန်းနဲ့မှာဘာဘသူရှိရပဲဆိုတော့ရှိရပဲဟိုသွားကြမယ်ဒီဟိုသွားကြမယ်မမျှပါဘူးအခုကတော့ဟိုတိတ်ပြီးတော့ဟိုဆိုတဲ့လူတွေမတက်ကတိတ်မရှိမျိုးတော့မလောက်ပဲရှိမယ်ဆိုတော့လေဟိုဘယ်မှလဲဟိုမန်တက်ကိုအဲ့လိုမျိုးအောက်ကနေလိုက်မောတဲ့ပြိသက်တော်တော်မောစရာမန်တက်တော်တော်နည်းသွားမယ်ထင်တယ်နော်အဲ့လိုမျိုးလေးတော့ထင်တာပဲဟိုပျော်တော့ပျော်ပါတယ်ကြံဆိုရဲ့ feeling နဲ့တင်ကိုပျော်ပါတယ်ဒါပေမဲ့လည်းနည်းနည်းတော့ဟိုဘာမလဲအားလုံးကတော့အဲ့လိုမျိုးလေးမရှိတဲ့ခါကျတော့နည်းနည်းလေးတော့ဟိုတိတ်ပြီးတော့ကြည့်ရတာမတက်ကြွတော့တလို့ပဲနည်းနည်းဟုတ်အဲအိမ်မျိုးမပုံမှုများပါမယ်မတကာထွက်လဲတင်းရဲ့နှိမ်ရပေါ့ဟုတ်ဟုတ်ဟုတ်အာနည်းတမအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပြီလို့ဆန္ဒရပြေပါလို့စတောင်းပေးကြပါရစေဟုတ်